မင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အပြောင်းရွှေ့ကာလတွေများသလိုဘောလုံးရာသီလည်းမကြာခင်စတော့မှာပါဆိုတော့ပြည့်သက်တွေစိတ်ဝင်စားတဲ့သတင်းတွေကနေ့စဉ်ရက်ဆက်ကိုတက်နေတာပါဆိုတော့ဘယ်သူတွေပြောင်းသွားလဲဘယ်သူတွေရောက်လာအောင်မလဲဘယ်သူတွေအသင်းကထွက်ခွာသွားမလဲဆိုတဲ့အကြောင်းတွေကတော့စိတ်ဝင်စားကြပါဆိုတော့ပထမဆုံးအနေနဲ့လက်ရှိမှာဘာဆိုနာအသင်းရဲ့တိုက်စစ်မှုLuis Suarez ကိုတော့ Juventus ကခေါ်ယူဖို့သဘောတူညီမှုရပါပြီ။ Barcelona နဲ့ Suarez ကြားမှာလက်ကျန်စာချုပ်တစ်နှစ်ကိုဖျက်သိမ်းဖို့သဘောတူညီမှုရဖို့ကြိုးပမ်းနေတဲ့အချိန် Juventus က Suarez ကိုသဘောတူထားပြီးပြီ။ခုလောလောဆယ်မှာ Barcelona အသင်းက Suarez ကိုစာချုပ်ဖျက်ရင်ပေါင်12တန်းပေးရမယ်ဆိုပြီး Suarez ကဟိုးတုန်းကတောင်းဆိုထားတဲ့အချက်ရှိတယ်။ဒါပေမဲ့အခုလောလောဆယ်မှာ Juventus ကတကယ်ခေါ်မယ်ဆိုတော့ Barcelona ကအလွတ်ပြောင်းရွှေ့ကြီးကိုမပေးချင်တော့ Juventus စီကနေပြောင်းရွှေ့ကြီးလိုချင်တယ်ဆိုတော့သူတို့ကြားမှာညှိနှိုင်းမှုကအခုအဆင်ပြေပြီ Barcelona အသင်းက Suarez ကိုရော်ကြီးစာချုပ်ပေးမှာမဟုတ်ဘူးဒါပေမဲ့ Suarez က bonus တွေခံစား권တွေအားလုံးကို Juventus ကစိုက်ပေးရမယ်ဆိုတော့ Suarez နေနဲ့ပွဲကစားခွင့်ဘယ်လောက်ရမယ်ဘာညာဆိုတဲ့အပိုစုကြီးတွေအားလုံးကို Barcelona နဲ့ Juventus ကြားမှာသဘောတူညီမှုရထားတော့ Luis Suarez တယောက်ဒီ City ထိပ်သီးကလပ်ကိုပြောင်းရွှေ့ဖို့သဘောတူညီမှုရထားပါပြီ confirm လုပ်ဖို့နဲ့နှစ်ဖက်အသင်းက announcement လုပ်ဖို့အတိုင်းအတာတစ်ခုတည်းတော့စောင့်ရမယ်ဒါပေမဲ့ဒီပြောင်းရွှေ့ကလုံးဝကို close ဖြစ်သွားပါတယ်လာမယ့်စက်တင်ဘာ12ရက်နေ့မှာ Premier League 2020-21 ရာသီစမယ်ဒါပေမဲ့အဲ့ဒီမစခင်မှာတင် England Professional ဘောလုံးဖွဲ့ချုပ်လို့ခေါ်တဲ့ PFA ကပြီးခဲ့တဲ့2019-2020 ရဲ့တနစ်တာအကောင်းဆုံးဘောလုံးမဆုရဲ့ပနာမဆင်းတွေကိုထုတ်ပြန်ကြေညာခဲ့တယ်အကောင်းဆုံးပနာမဆင်း6ယောက်မှာလီဗာပူးက Virgil van Dijk ရဲ့ Sadio Mane ရဲ့Jordan Henderson ရဲ့ Trent Alexander-Arnold ရဲ့4ယောက်ပါပြီးတော့ Manchester City က Raheem Sterling နဲ့ Kevin De Bruyne ပါပါတယ်ဆိုတော့ဒီစုက professional ဘောလုံးမတွေမဲပေးရွေးချယ်မှာဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ကတော့ Virgil van Dijk ရပြီးတော့ပြီးခဲ့တဲ့တစ်နှစ်ကတော့ Mohamed Salah ရထားပါတယ်ဒါပေမဲ့ဒီစုကိုရရှိဖို့ရေပန်းစားနေတာကတော့ Kevin De Bruyne ဖြစ်ပါတယ်တခါ Premier League ကပဲ PFA ကအကောင်းဆုံးစုအပြင်လူငယ်အကောင်းဆုံးဘောလုံးမစုကိုလည်း6ယောက်ကို nominate ရွေးချယ်လိုက်ပါတယ်အဲ့လူငယ်အကောင်းဆုံးစုမှာလည်းပြည်သက်တွေစိတ်ဝင်စားတဲ့ကစားသမားတွေအများကြီးပါပါတယ်လီဗာပူးက Trent Alexander-Arnold ပါတယ်ပြီးတော့မှ Chelsea က Tammy Abraham နဲ့ Mason Mount ပါတယ် Mason Greenwood နဲ့ Marcus Rashford ပြီးတော့မှဒီ Bukayo Saka ပေါ့ PFA ရဲ့လူငယ်တနစ်တာအကောင်းဆုံးဘောလုံးမဆုကိုတော့ကျွန်တော်တို့တိတ်ပြီးတော့ကြည့်ကြရမလို့ဘူး Trent Alexander-Arnold ကိုဘယ်သူက upset လုပ်မလဲဆိုတာပဲစောင့်ကြည့်ရမှာပါဒါကတနစ်တာရဲ့အကောင်းဆုံးဘောလုံးမဆုတွေကိုရွေးချယ်မှာဖြစ်ပါတယ်နောက်တစ်ခုကတော့အခုဘာဆိုနာအသင်းနဲ့ Ronald Koeman ကြားမှာကစားသမားတစ်တွေခေါ်ယူဖို့တောင်းဆိုမှုတွေပြုလုပ်ထားတဲ့အချိန်မှာ Ronald Koeman ကသူတောင်းဆိုထားတဲ့ကစားသမား2ယောက်ကိုဘာဆိုနာကခေါ်ပေးဖို့လုပ်ထားတယ်ကုလောဆယ်မှာ Memphis Depay လို့ခေါ်တဲ့ Netherlands လေဝေးစဉ်တောင်ပန်တိုက်စစ်မှုလို့ခေါ်ရတဲ့ Memphis Depay ရဲ့ Vinyl Dan ရဲ့ဒီကစားသမား2ယောက်ကိုဘာဆိုနာကခေါ်ယူနိုင်ဖို့နီးစပ်သွားပါပြီသူတို့2ယောက်ကိုရရှိတော့မယ်ဆိုပြီး Catalan Media တွေနဲ့ Marca သတင်းစာတွေမှာဖော်ပြထားတယ်သူတို့ဘာဆိုနာအသင်းအနေနဲ့မကြခင်စာချုပ်ချုပ်ဆိုတော့မယ်ဒါပေမဲ့တစ်ခုပဲရှိတယ်ဘာဆိုနာအသင်းကရှီရင်းဆွဲကစားသမားတွေကိုအရင်ရောင်းထုတ်ရမယ်ဆိုတဲ့ report တစ်ခုမှာတွေ့ထားတယ်ဘာကြောင့်လဲဆိုတော့သူတို့မှာ budget လုံလောက်မရှိတာရဲ့လောက်ခလာစာအများကြီးပေးချင်နေရတဲ့အနေအထားတွေကြောင့်သူတို့အနေနဲ့ကစားသမားတွေကိုအရင်ရှင်းထုတ်ပြီးမှခုနကစားသမား2ယောက်ကိုခေါ်ဖို့တေးကြမယ်ဆိုပြီးတော့ဖော်ပြထားတာပါနောက် Real Madrid ဘက်ကိုကြည့်ရင်လည်းအခုလိုပဲလောက်ခလာစာအများကြီးပေးထားတဲ့ Gareth Bale နဲ့ Madrid ကြားမှာအဆင်မပြေဖြစ်နေတယ် Madrid က Gareth Bale ရဲ့လက်ကျန်လောက်ခလာစာ2နှစ်စာတစ်နှစ်ကို15တန်းနဲ့2နှစ်ကိုတန်း30အပိုစုချေးဘာညာနဲ့ဆိုသူ့အနေနဲ့တန်း90လောက်ပေးရမယ်အဲ့ဒါကို Real ကလုံးဝမပေးချင်တဲ့ခါမှာသူ့ကိုရောင်းဖို့လုပ်နေတယ်တချို့ report တွေမှာဆို Gareth Bale ကိုအလွတ်ပြောင်းရွှေ့ချိန်တောင်ထွက်ခွာခွင့်ပြုပြီးတော့လောက်ခလာစာတွေကိုမပေးချင်တဲ့ပုံစံမျိုးဒါပေမဲ့ Gareth Bale ရဲ့ agent ကလည်းသူ့ရဲ့လောက်ခလာစာကိုအရယူခြင်းနဲ့ club ထဲမှာမကစားရလဲသူဆက်ရှိမယ်ဆိုတဲ့ပုံစံမျိုးလုပ်နေတယ်သူတို့နှစ်ဦးကြားမှာညှိနှိုင်းမှုမရှိတိုင်ဘူးဖြစ်နေတယ်တစ်ချိန်ထဲမှာ Tottenham Hotspur အသင်းကလည်းခေါ်ဖို့စိတ်ဝင်စားနေပါတယ်ဒါပေမဲ့ Gareth Bale ရဲ့အနာဂတ်ကလည်း Real နဲ့သူ့ကြားမှာ Zinedine Zidane Florentino Perez ကြားမှာပြည်လည်မှုမရှိပဲဖြစ်နေပါတယ်နောက် Premier League Champion Liverpool အသင်းကနွေရာသီမှာလူငယ်ကစားသမားတွေအများစုကို10ယောက်လောက်ရှိတဲ့ကစားသမားတွေကိုရောင်းထုတ်မယ်ဆိုပြီးကြေညာလိုက်တယ်သူတို့ရောင်းထုတ်မဲ့ကစားသမားတွေအများကြီးတဲ့မှာ senior ကစားသမားတွေဆိုလို့ Shaqiri တို့တစ်ဖက်က Origi တို့လိုကစားသမားမျိုးတော့ပါတယ်ဒါပေမဲ့ဒီ Harry Wilson တို့ဘာလို့ကိုတော့သူအပြောင်းရွှေ့
market ထဲကိုထည့်သွင်းထားခြင်းမရှိဘူးဒါပေမဲ့တေချာတော့ club ကတကယ်လို့လူငယ်ကစားမတွေကိုရောင်းချလို့ရရင်ရောင်းချလို့ရတဲ့ပတ်စံနဲ့ vinyl တန်းကိုသာဆုံးရှုံးသွားခဲ့ရင်သူ့အနေနဲ့အတိုင်းအတာတစ်ခုတည်းသူတို့ပြန်လဲဖြည့်ထီးဖို့ Thiago Alcantara ကိုပြန်ခေါ်ဖို့အတွက်ကြိုးပမ်းသွားပေါ်ရှိတယ်လို့ဖော်ပြထားတယ်လီဗာပူးပိုင်ရှင်ကပတ်စံမထုတ်လို့လာတော့ဒီကလပ်ဘက်ကဒီရှိတဲ့ကစားမတွေကိုရောင်းပြီးတော့မှပတ်စံရှာရမယ်အနေထားပါလီဗာပူးကပဲတစ်ချိန်တည်းမှာဒေယန်လိုဗန်ထွက်သွားတဲ့ခံစစ်ကိုအစားထိုးနိုင်ဖို့ဒီဆဗီယာရဲ့နောက်ခံလူဒီကိုကားလို့ဆိုစိတ်ဝင်စားတယ်ပြီးခဲ့တဲ့ရပိုင်းတုန်းက Manchester United Manchester City စိတ်ဝင်စားပေမဲ့ဒီကစားမရဲ့ယုံကြည်စာချုပ်ကယူရိုတန်း80လောက်ရှိတယ်ပေါင်68တန်းလောက်ရှိတယ်သူ့ကိုခေါ်ယူဖို့အရန်ခတ်တယ်ဒါပေမဲ့အခုလောလောဆယ်မှာလီဗာပူးအနေနဲ့ဒေယန်လော်ဗန်ရဲ့နေရာမှာအစားထိုးနိုင်ဖို့လုံးဝကိုကြိုးပမ်းနေတယ်ဆိုတဲ့အကြောင်းကို Mando Deportivo သတင်းစာမှာဖော်ပြထားပါတယ်နောက်တစ်ခုကဒီ Manchester United ကကွင်းလေကစားမ Donny van de Beek ကိုခေါ်လိုက်တာဟာဖိုးပါရဲ့အနာဂတ်ပျောက်ဆုံးသွားမှာဖိုးပါအသင်းကထွက်မယ်ဆိုတာပုံဘူးကြောင်း Manchester United နဲ့နီးစပ်တဲ့အတိုင်းအဝါတွေကဖော်ပြထားတယ်စောပိုင်းတုန်းကတော့ဖိုးပါဟာ United ကနေထွက်ခွာသွားပွဲရှိတယ်ဘာညာလို့ပြောထားပေမဲ့ဒီလက်ရှိနေထားရသူ့ရဲ့ agent ဖြစ်တဲ့ Mino Raiola ကဖိုးပါဟာတေချာပေါက် United မှာဆက်ရှိမယ်စာချုပ်တိချုပ်ဆိုဖို့မချုပ်ဆိုဖို့ပဲတခုခုစဉ်းစားပွဲရှိတယ်လက်ရှိသူ့ရဲ့စာချုပ်က2021မှာကုန်မယ်အပိုထပ်တိုးလို့ရတဲ့စာချုပ်တိအရ2022ထိ Manchester United မှာရှိမယ်ဒါလက်ရှိနေထားရဖို့ပါထွက်ဖို့မထွက်ဖို့ထက် Van der Beek ရောက်လာတာဟာပေါ့ဖာနဲ့လုံးဝမဆိုင်ဘူးလုံးဝအဖက်မဖြစ်ဘူးဆိုပြီးတော့ club ဘက်ကပြောထားတာပါနောက် United ဟာသူတို့နွေရာသီရဲ့နံပါတ်1 target ဖြစ်တဲ့ Jadon Sancho ကိုလက်မလျှော့သေးဘူးသူတပြည့်ဂျာမန်မှာဖော်ပြထားတဲ့တိတ်တော့နာမည်မကြီးဘူးဗျအဲ့မီဒီယာတွေနဲ့ဒီသတင်းစာအချို့မှာဖော်ပြထားတာက United နဲ့ Borussia Dortmund ကြားမှာသူတို့တောင်းဆိုထားတဲ့ပြောင်းရွှေ့ကိုနောက်ဆုံးမှာသဘောတူလိုက်ပြီးကစားမရဲ့အပြောင်းရွှေ့တဲ့ကစားမရဲ့လောက်ခလာစာတွေကိုလည်းသဘောတူထားတဲ့အတွက်ကြောင့်ဒီပြောင်းရွှေ့ဟာနွေရာသီဈေးကွက်မတိုင်ခင်မှာအပီးပြတ်နိုင်တယ်ဆိုပြီးဖော်ပြထားတဲ့ယူရိုတန်း120ကိုတကယ်ပေးမှာလားဒေါ့မန်တောင်းထားတဲ့ကြီးကလည်းများတဲ့အခါမှာManchester United အတွက်တော်တော်ကိုစဉ်းစားနေရတဲ့အနေထားပါဒါ Manchester United အတွက်တကယ်ကိုအရေးကြီးတဲ့ဆုံးဖြတ်မှုတွေကိုလုပ်နေရတဲ့အချိန်မှာနောက် United ရဲ့ဂိုးသမား Sergio Romero က Aston Villa ကိုပြောင်းရွှေ့ဖို့နီးစပ်နေတယ် Villa ဘက်ကသူ့ကိုခေါ်ဖို့နီးစပ်တဲ့အချိန်ပြောင်းရွှေ့ခြင်းက9တန်း9.1တန်းပဲရှိတယ်အစောပိုင်းတုန်းကတော့73တန်းပါတန်းနဲ့ဈေးခေါ်ထားပေမဲ့တကယ်တမ်းမှာ9.1တန်းနဲ့သဘောတူထားတယ်ဆိုပြီးတော့ Mirror သတင်းစာမှာဖော်ပြထားတယ်ဒါကတပိုင်းဆိုတော့ Grealish ရဲ့အပြောင်းရွှေ့က Manchester United နဲ့ဘယ်လိုဒီလုပ်လဲတော့မပြောထားဘူးဒီလိုမျိုး Villa က Romero ကိုခေါ်ဖို့လုပ်တဲ့အချိန်တစ်ဖက်မှာလည်း Chelsea သင်းကဂိုးသမားလိုတဲ့အချိန်မှာ Sergio Romero ကိုခေါ်ခြင်းနဲ့လက်ရှိမှာအရန်ဂိုးသမား Really Caballero ရှိပေမဲ့ Capa Uriza ရဲ့နေရာမှာအစားထိုးမဲ့နောက်ထပ် Argentina ဂိုးသမားတစ်ယောက်ပေါ့ဆိုတော့ဒီနေရာမှာနောက်ထပ်Romero ကမထင်မပဲ Chelsea ကိုလည်းပြောင်းသွားနိုင်တယ်လို့ Chelsea ဘက်ကလည်းဒီ Villa လက်ထက်ကနေရဖို့ကြိုးပမ်းနေတယ်ဆိုတဲ့ report တွေတော်တော်များများဖော်ပြထားတယ်ဒီ Chelsea ရဲ့တိုက်စစ်မှု Olivier Giroud ကအသင်းကိုတိုက်စစ်မှု Timo Werner ရောက်ရှိလာပေမဲ့သူ့အနေနဲ့စိုးရိမ်ပူပန်မှုမရှိကြောင်းနဲ့သူ့အတွက်ပုံမှန်တနေရာရဖို့သူအစွမ်းကုန်ကြိုးစားသွားမယ်လို့ပြောထားတယ်လိုအပ်တဲ့တိုက်စစ်မှုတယောက်ရောက်လာတဲ့အတွက်ကြောင့်တော့သူကကြိုးဆိုပေမဲ့သူ့ရဲ့ပုံမှန်တနေရာအတွက်တော့သူကောင်းကောင်းဘယ်လိုပြောမလဲနေရာရအောင်စွမ်းဆောင်ဖို့သူဘက်ကယုံကြည်မှုအပြည့်ရှိတယ်လို့ပြောထားတယ်ဗျာတစ်ချိန်တည်းမှာ Chelsea အနေနဲ့ N'Golo Kante ကိုရောင်းပါလားဒီ Jorginho ကိုရောင်းပါလားဆိုတဲ့အခုချိန်ထိမရေရာမတေချာမှုတွေပဲရှိသေးတယ်ဘာကြောင့်လဲဆိုတော့သူတို့က Declan Rice ကိုပေါင်တန်း60နဲ့ကမ်းလှမ်းဖို့ ready ဖြစ်နေတဲ့အချိန်မှာ Chelsea ရဲ့ဒီကစားမတွေရဲ့အနာဂတ်ကလည်း on the line ဖြစ်နေတယ်ဒါလမ်းပတ်အနေနဲ့ဘယ်လိုစဉ်းစားထားလဲ Chelsea ဘက်ကဘယ်လိုပုံစံမျိုးနဲ့ခေါ်ဖို့လုပ်နေလဲပေါ့စပါအသင်းကလည်းတောင်ပန်စားမတယောက်ကိုခေါ်ကျင်တယ်လို့ဟိုဒီရက်ကဂျိုစီမိုညိုထုတ်ဖော်ပြောကြားတဲ့အခါမှာဂျူဗန်တက်စ်ကတောင်ပန်ကစားမဘန်နဒက်စကီကိုခေါ်ကျင်တဲ့ဘန်နဒက်စကီကဘာဆိုနာနဲ့သတင်းထွက်လိုက်ရိုမာနဲ့ထွက်လိုက်နာပိုလီနဲ့ထွက်လိုက်နဲ့လူတိုင်းအသင်းတိုင်းနဲ့ထွက်နေတဲ့အချိန်ထော်တနမ်ဟော့စပါကိုယ်တိုင်ကလည်းသူ့ကိုလိုချင်တယ်အဓိကဈေးတက်နဲ့ရနိုင်မယ်ဆိုပြီးသူတို့တွက်ထားပုံရတယ်ဂျူဗန်တက်စ်ကပေါင်တန်း20နဲ့30ဂျာလောက်ရရင်ရောင်းချင်တယ်တစ်ချိန်တည်းမှာဂျူဗန်တက်စ်နေနဲ့တကယ်လို့စပါရဲ့ကွင်းလေကစားမအန်တွန်ဘီလီနဲ့အလဲလေဒါမှမဟုတ်ရှင်ငွေသားအလိုက်ပေးပြီးအန်တွန်ဘီလီကိုခေါ်နိုင်မဲ့အခွင့်အရေးမျိုးလဲထည့်သွင်းထားပုံရတယ်ဗျာဒါထော်တနမ်ဟော့စပါနေနဲ့ဒါလက်ရှိနေထားရတောင်ပန်ကစားမကိုခေါ်ချင်တာပါစပါအနေနဲ့အခုလက်ရှိမှာကွင်းလေကစားမ Harry Winks ရဲ့အနာဂတ်ကလည်းမသေးကြဘူး Man City ကအစောပိုင်းကဆက်သွယ်ထားသလို Harry Winks ရဲ့အနာဂတ်က YB ရဲ့ရောက်လာတဲ့အချိန်မှာပုံမှန်ကစားခွင့်ရဖို့ guarantee မဟုတ်တဲ့အခါမှာသူ့ရဲ့အနာဂတ်ကိုသူစဉ်းစားနေကြအောင်တင့်တော်တဲ့ကာလာမှုနဲ့ထိပ်သီးအတင်းသာကလာခဲ့ရင်သူပြောင်းဖို့စဉ်းစားထားတယ်ဆိုပြီးတော့နီးစပ်ရာသူ့ရဲ့ဆွေမျိုးမိတ်ဆွေတငယ်ချင်းတွေကပြောထားတဲ့သတင်းတစ်ခုကိုတော့ Top Sport ကဖ
ဖော်ပြထားပါတယ်နောက်နာပိုလီသင်းရဲ့ဥက္ကဋ္ဌဖြစ်သူကတော့ဒီဆိုကရာတစ်ကိုအာဆနယ်ကရဖို့တေချာလောက်ရှိတဲ့ခါမှာခူလီဘာလီကိုလုံးဝကိုထွက်ခွာခွင့်ပြုမယ်ခူလီဘာလီတေချာပေါက်ထွက်မယ်ဆိုပြီး confirm လုပ်ထားတယ်ဒါကိုချင်းအပြည့်ခူလီဘာလီဟာမန်ချက်စတာစီးတီးကိုရောက်မှာပါပြောင်းရွှေ့ခြင်းကိုပဲ finalize လုပ်နေတယ် City နဲ့နာပိုလီကြားမှာပြောင်းရွှေ့ခြင်းကိုပဲညှိနေတယ်အားလုံးသဘောတူထားပါပြီဆိုတော့နာပိုလီဘက်ကတော့ဒီ Arsenal ရဲ့ Socrates ကို Dundee ဆိုတာနဲ့ Koulibaly ကိုသူတို့ထုတ်မှာဖြစ်တဲ့ကြောင့် Koulibaly ကို Manchester City ရဲ့နောက်ခံလူဖြစ် Emerick Laporte နဲ့တွဲကစားတာကိုတွေ့သွားနိုင်တယ်ဗျနောက် City ဘက်မှာပဲ Inter Milan အသင်းကရင်းနှုန်းက Manchester United ရဲ့ကစားမဟောင်းလည်းဖြစ်တဲ့နောက်ခံလူ Damian ကိုပါမာအသင်းကနေခေါ်လိုက်တယ်ယူရို 1.5 သန်းနဲ့ပဲခေါ်လိုက်တာဘာမီယန်ကအမှန်တမ်းပြောအရန်ကြီးတော့မကောင်းဘူးဒါပေမဲ့ကွန်တီကအဲ့လိုဒဖန်ကောင်းကောင်းကစားနိုင်တဲ့ကစားမတွေကိုသူကကြိုက်တယ်ဒါကြောင့် Sky Italia ရဲ့အဆိုအရ Inter Milan ကသူ့ကိုခေါ်ယူဖို့သဘောတူညီမှုရပါပြီဆိုဖော်ပြထားတယ်။ချိန်ထဲမှာပဲ Inter Milan ဟာ Arturo Vidal ကိုလည်း Barcelona ရှိကနေသဘောတူထားပြီး Vidal ဟာ Barcelona အသင်းကနေထွက်ခွာခွင့်ကိုပဲနောက်ဆုံးဆင်ဆောက်နေတယ်။သူက Inter Milan မှာတစ်နှစ်ကိုယူရို6 သန်းထိရမယ်ဒါလက်ရှိနေထားနှစ်စာချုပ်ချုပ်မဲ့အပိုတစ်နှစ်ထပ်တိုးနိုင်တဲ့စာချုပ်မျိုးထည့်သွင်းထားတယ်။တစ်ဖက်က Arsenal အသင်းကိုကြည့်တဲ့အခါမှာ Arsenal အသင်းကDani Ceballos ကိုအပြီးတက်သွားပြီးတဲ့အချိန်မှာ Watson ရဲ့ကစားမ Philippe Anderson ကိုလည်းခေါ်ဖို့လုပ်နေတယ်။ Watson ကိုတိုင်ကသူ့ကိုထုတ်ရောင်းမဲ့အချိန် Watson ကစားမကို Arsenal ကအငှားနဲ့ခေါ်မယ်အဲ့အငှားအတွက်ကိုပေါင်9 တန်းကျမယ်လို့ပြောထားတယ်တကယ်လို့ကွင်းလေဖန်တီးရှည်တယောက်မရခဲ့ရင် Philippe Anderson ကိုသုံးနိုင်တယ် Anderson ကလိုအရင်ဘေတောင်မှာကစားနိုင်သူအလဲမှာလည်းကစားနိုင်တယ် Lazio မှာတကယ်ခြေစွမ်းကောင်းခဲ့ပေမဲ့ Watson မှာတော်တော်လေး struggle ဖြစ်နေတယ်ပထမရာသီမှာသူတော်တော်လေးခြေစွမ်းပြပေမဲ့အခုတော့တော်တော်လေးကို struggle ဖြစ်နေတဲ့အတွက်ဒီ Mikel Arteta ကသူ့ရဲ့ခြေစွမ်းမျိုးကိုသဘောကျပြီးတော့ club သင်းမှာပထမအငှားနဲ့ခေါ်မယ်ဗျာနောက်ရာသီမှာ option 2 ပိုင်းပါညာဆိုပြီးထည့်သွင်းခေါ်ဖို့လုပ်နေတယ်တစ်ချိန်ထဲမှာ Arteta ဟာတကယ်လို့ Watson ကစားမကိုလည်းစိတ်ဝင်စားတဲ့အချိန်သူတို့ရဲ့အဓိက target ဖြစ်တဲ့ Thomas Partey နဲ့ Hudson Odoi ကိုသူတို့လိုချင်သေးတယ်တကယ်လို့ Socrates ကိုရောင်းချလို့ရမယ် Holding ကိုရောင်းလို့ရမယ်တခြားကစားမတွေတကဖြစ်ဖြစ်နောက်ခံလူတွေဖြစ်ဖြစ် Guendouzi ကိုရောင်းလို့ရမယ် Torreira ကိုရောင်းလို့ရမယ် Hertha Berlin ထွက်သွားခဲ့ရင်အဲ့ကစားမတွေရှိကပြောင်းရွှေ့ကြီးပေါင်190နဲ့တန်း100ကြားရခဲ့ရင်ခုနပြောထားတဲ့ Thomas Partey နဲ့ Hudson Odoi ကိုလုံးဝလက်မလျှော့သေးဘူးလို့ဒီ Arteta ဝန်ခံထားတယ်ဒါကြောင့်Arsenal ကလည်းနွေရာသီမှာတောင်တင်းနဲ့ကွင်းလေကစားမတွေနဲ့အသင်းကိုပြန်လဲတိဆောက်နိုင်သူတို့ခံစစ်ကိုတော့သူတို့ပြင်ဆင်ထားပြီးသားဒါပေမဲ့လက်ကစားရဲ့အလားအလာမသေးကြလို့အခုချိန်ဒီဘာမီယန်ရဲ့စာချုပ်ကလည်းဘယ်စီနေမှမသိသေးဘူးဒါပေမဲ့ကလပ်ဘက်ကတော့ယုံကြည်မှုအပြည့်နဲ့အားလုံး okay နေပြီလို့ပြောထားတယ်။ Paris Saint-Germain ကတော့ Thiago Silva ရဲ့နေရာမှာအစားထိုးနိုင်မဲ့ခံစားမှုတွေကိုသူတို့ကြည့်တဲ့အခါမှာသူတို့အနေနဲ့လက်တလောမှာတော့ရှာဖွေတွေ့ရှိထားခြင်းမရှိသေးဘူး။ဒါပေမဲ့လက်တလောကအခုဘိုတန်ပေါ့ဘိုင်မြူနစ်ရဲ့နောက်ခံလူဂျရုံးဘိုတန်ကိုသူတို့စိတ်ဝင်စားလို့ဒါပေအာလဘာကိုလည်းသူတို့စောင့်ကြည့်နေတယ်။ဒါကလက်ရှိအနေထားရနောက်ဆုံးရအပြောင်းရွှေ့အကြောင်းတွေပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ